ထိုင်းနိုင်ငံမှာလှုပ်သွားလှုပ်ပြီးကရင်ပြည်နယ်မြောက်ဝတီမြို့ကနေသင့်ပြန်လာတဲ့ရှင်ပြောင်းလှုပ်သားတဦးစီကနေကိုရိုနာဗိုင်းရပ်စ် COVID-19 ပိုးသွေးရှိတယ်ဆိုတာကိုအစိုးရကထုတ်ပြန်ပြီးမှအခုလိုအကြံပြုပြောဆိုလိုက်တာပါတကယ်ဆိုရင်ကျွန်တော်တို့အနေနဲ့ပြည်တော်ပြန်နေ MOU လှုပ်သားတွေကိုမြစ်တာရက်ခံနေတာကရောက်တဲ့နေရာမှာ14ရက်ကိုအသိစိတ်တဲ့ကိုလေးနေပြီးပါပြီးကြရင်ပြန်လာပါကျွန်တော်တို့ကကြိုးစားပါတယ်ပြန်လာတဲ့အခါမှာလည်းဒီကအစိုးရလူကြီးမင်းတွေတက်ဆိုင်ရာလူကြီးမင်းတွေကြိုးစားတဲ့အတိုင်းဒီကောက်ပေါ်မှာတက်ပါဒီလိုမျိုးတရိုက်သွားပါအဲ့ဒီလိုမျိုးလေးဆိုရင်ကျွန်တော်တို့ကပို့ပြီးတော့ဥပဒေနိုင်ငံတော်အကူအညီလည်းရောက်တယ်ကျွန်တော်တို့တို့လည်းစိုးရိမ်စိတ်တန်တရားစိတ်ကိုပဲဖျောက်ပေးရကြတယ်အခုဆိုရင်အခုတွေးတဲ့ K09 ဟာ23ရက်နေ့မှာမြောက်ဝတီကနေပြန်နေဆိုပြီးတော့26ရက်နေ့မှာရန်ကုန်ရောက်တယ်ဂျားထဲမှာ3-4ရက်တူပဲသွားနေရတယ်အဲ့လိုမျိုးလူတွေမြောက်ဝတီမှာဘယ်လောက်များတွေးခဲ့ပြီးပြီလဲမြောက်ဝတီမြို့ဟာမြန်မာထိုင်းနယ်ဆက်ရွှေပြောင်းအလို့သမားအဝင်ထွက်များတဲ့လမ်းကြောင်းတစ်ခုဖြစ်ပြီးထိုင်းမှာရောက်နေတဲ့ရွှေပြောင်းအလို့သမားတွေအနေနဲ့လည်းကိုဒေတာကိုမပြန်ပဲလက်ရှိအလုပ်လုပ်နေတဲ့နေရာမှာနေကြရင်ယောဂပိုးကူးစက်မှုကိုကာဝယ်နိုင်မှာဖြစ်တယ်လို့လဲဆိုပါတယ်။လက်ရှိမှာမြောက်ဝတီမြို့ဒေတာကန်တွေအနေနဲ့ယောဂပိုးကူးစက်ပြန်ပွားမှောက်ကိုစိုးရိမ်မှုတွေရှိနေပြီးအိမ်ထဲမှာပဲနေကြဖို့တိုက်တွန်းပြောဆိုမှုတွေလည်းရှိတယ်လို့ဒေတာကန်တွေကပြောဆိုပါတယ်။23ဝင်မှာ26ရက်မှာရန်ကုန်ရောက်တယ်ဆိုတော့ဂျားနှစ်ရက်ဟနေတဲ့ပုံမှာဒီ non case 90ကဘယ်ဝင်များတွားနေတယ်လဲ။ကျွန်တော်အစိုးရင်ဆုံးကတော့အဲ့ဒါပါ။ဒီလူတွေကြားထဲမှာသူကဝင်ရောက်ခဲ့ပြီမြောက်ရုံမှာကဲနှစ်ရက်လောက်သွားလာခဲ့တယ်ဆိုရင်ကျွန်တော်တို့မြောက်ရုံလို့တဲ့အရန်ကိုစိုးရိမ်ပေါ်ရဖြစ်ပါတယ်။ဒါလည်းဆိုတော့ပြည်တော်ပြန်နေတော်တော်များများတချို့တော့ရင်ပိုင်းတွေကသရထရနေကဲတယ်မြို့တွင်ကိုကဲဒီတွေပြန်ခေါ်သိမ်းပြီးတော့မှအိမ်မှာအိတ်တဲ့စားတဲ့ဓာတ်တွေအများကြီးကျွန်တော်တွေ့တယ်ပြောကျွန်တော်တို့ဘန်ဒီယာအနေနဲ့လည်းကျွန်တော်ဖွဲ့ကနေပြီးတော့မှဓာတ်တွေကိုဆော်အောင်ပေးတယ်ပြင်ညာပေးတယ်ခေါ်ပြောပေးပါတယ်။အထူးသဖြင့်ပြောရမယ်ဆိုရင်ကျွန်တော်တို့ယူရတယ်မဟုတ်ပါဘူး။မြောက်ရုံပြည်သူတော်တော်များများရင်ထဲမှာဒီဆိုရင်ထိလန့်မှုကြီးကတော့လူတိုင်းကိုယ်စီလေးပါဖြစ်နေတာကိုကျွန်တော်တို့မြေပြင်ရှင်းတဲ့ခါမှာတွေ့မြင်ရပါတယ်။မြောက်ဝတီမြို့တွေကလူနေထူထပ်တဲ့နေရာတွေ၊ဘာသာရေးဆိုင်ရာအဆောက်အဦတွေ၊လူသားလူလာများတဲ့ဈေးလိုနေရာမျိုးတွေမှာဒေသခံတွေ၊ကျမရေးဝန်ထမ်းတွေနဲ့လက်နက်ကိုင်တပ်ဖွဲ့တွေပူးပေါင်းပြီးပို့သက်ဆေးဖြန့်မှုတွေကိုလက်တလုံးလှုပ်ဆောင်နေတာရှိပါတယ်။နှာချိန်လိုက်တာတော့ဟုတ်လား။အဲ့ဒါလည်းကူးဝင်သူတော့သူနဲ့ထိတဲ့သူတိုင်းလည်းကူးကြည့်မှကူးတာဟုတ်။ဒါကြောင့်မို့ကျွန်တော်အနေနဲ့ပြည်သူတွေပြောချင်တာကဒီလောက်ကြီးထိလန့်တုံ့လုံးမှုမရှိဖို့ရဲ့ကျွန်တော်တို့မြောက်ဝတီမှာဟိုသတင်းတွေကအမျိုးမျိုးထွက်နေဘယ်လိုပဲသတင်းမျိုးထွက်ထွက်တန်လျာလူနာကတော့အ ਨੇ ဆုံးပဲเนาะကျွန်တော်တို့မြို့ပါအချင်းပြတန်လျာလူနာဟိုဘယ်လိုပြောမလဲဆိုတော့နည်းနည်းပေါ်ပါပဲရှိတဲ့ဆိုတဲ့သဘောပေါ့เนาะတကဘာလုံးမှာကိုရိုနာဗိုင်းရပ်စ် COVID-19 ပိုးကူးစက်ခံရသူ 9,400 ကျော်ရှိပြီးအဲ့ဒီအထက်ကလူဦးရေ 3,500 ကျော်သေဆုံးခဲ့ပါတယ်မြန်မာနိုင်ငံမှာတော့မက်စလ30ရက်နေ့ညပိုင်းထုတ်ပြန်မှုအရရောဂါပိုးသွေးရှိသူ14ယောက်ရှိကြောင်းထုတ်ပြန်ထားပါတယ်ကျွန်တော်အောင်သူပါခင်ဗျာ